ပြည်မိနေမြောက်ပိုင်းစစ်စင်ရေးတွင်အာနာသိန်းစစ်ကောင်စီကနိုင်ငံတကာကတားမြစ်ပိတ်ပင်ထားတဲ့ဓာတုအဆိပ်ငွေပုံးတွေနဲ့နှစ်ကြိမ်တိုင်တိုင်တိုက်ခိုက်ခဲ့တယ်လို့တအောင်းတတ်မတော် TNLDC ကတည်ရပါပါတယ်။နိုင်ငံမျိုးနယ်ရှိစစ်ကောင်စီရဲ့စက်ကန်းတစ်လုံကြုံရေးဂုံကိုပြီးခဲ့တဲ့နိုဝင်ဘာလ18ရက်နေ့မှာ PNND ကတနေကုံတိုက်ခိုက်ခဲ့ရာညတကောင်ရဲမှာတိမ့်ပိုင်နိုင်ခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်အလောင်းတွေနဲ့လက်နက်ကြီးလက်နက်ငယ်မျိုးစုံ73လတ်တို့ကိုတိမ့်စီရမိခဲ့တယ်လို့တည်ရပါပါတယ်။နိုဝင်ဘာလ18ရက်နေ့မှာနောက်ပိုင်းမှာ TNLD တိုက်ခိုက်သိမ့်ပိုင်ထိန်းချုပ်ထားတဲ့အဲ့ဒီနယ်မြေလုံကြုံရေးဂုံနေရာကိုစစ်ကောင်စီတပ်က ဆိတ်ငွေပုံးလေးအသုံးပြုတိုက်ခိုက်ခဲ့တဲ့အတွက် PNN ရေးပေါ်တချို့ပုံစံတူအဆိတ်တင်ပြီးခန္ဓာကိုယ်မှာထိရှဒဏ်ရာတစ်စုံတစ်ရာမှမရှိဘဲမူးဝေခြင်းအသက်ရှူကျဉ်မြန်ဆန်ခြင်းမည်မတာခံစားရခြင်းစိတ်လုံချာမြန်ဆန်ခြင်းနဲ့မောပန်းခြင်းအောက်ဆီဂျင်ချကျခြင်းတွေကိုပြင်းထန်စွာခံစားရတဲ့အတွက်ဆေးကုသမှုခံယူနေရတယ်လို့သိရပါတယ်။မနေ့ကမနေ့ကတော့မိစာမဒီတူတူစကန်တီးတကနီဆိတ်ပုံးငါလုံးတော့ကြစ်တစ်ကြတော့ကြစ်လာချင်းကြတော့ဒီ အတချက <can> <application> <c oughs> <c oughs> ်တို့ဒီနေ့ကျောင်းရည်ပွဲအရှုကဟောတော့အစိမ့်ငွေတိမ္မအမှုကြီးကငွေရနေတာခန့်ဆရာတော့ဒူဆာအူဆာနဲ့ထုတ်နေတဲ့အနေရာတော့ဒီနေ့အွန်လိုင်းလာပြီးမှဒီဆန်ဆန်စီစီနေရာဖြစ်တဲ့အလားတူပြီးခဲ့တဲ့ညမလား၄ရက်ကလည်းလာရှုပ်မြွနယ်ကြီးစစ်ကောင်စီရဲ့မိုင်းချက်တက်စကန်အားတန်တန်ဒီကတိုက်ခိုက်ရမှာစစ်ကောင်စီတပ်ဘက်ကအစိမ့်ငွေုံတွေတိုက်ခိုက်အုံပြုခဲ့ပြီးအခုချိန်နဲ့ဆိုပါကနှစ်ကြိမ်ရှိပြီဖြစ်တယ်လို့သိရပါတယ်စစ်ကောင်စီဟာတန်တန်ဒီနဲ့ရခိုင်တိုက်ပွဲတွေမှာ ဓာတုစိងွေပုံးတွေကိုအုံပြိုက်တိုက်ခိုက်ခြင်းမရှိခဲ့ပဲလက်ရှိရှမ်းမြောက်စစ်စင်အင်းမှတိုက်ခိုက်လာတာဖြစ်တယ်လို့သိရပါဗျ။စစ်ကောင်စီကတိုက်ပွဲတွေမှာကန့်တတ်ထားတဲ့အဆိပ်ငွေပုံးကိုအုံပြိုက်တိုက်ခိုက်ခြင်းဟာစစ်ရယာဇဝင်းမှုမြောက်တယ်လို့ဒုဗိုလ်မှူးကြီးတားအိုက်ကျော်ကပြောပါဗျ။အစ်ဒီလို့ရတယ်နဲ့ပတ်သက်လို့စစ်ကောင်စီကတော်လိုင်းရေးဖွဲ့စည်း၄နေထိတွေ့တိုက်ပွဲတွေမှာအခုကဲတော့စစ်ရဇဝင်းမှုကျူးလွန်ပြီးနိုင်ငံတကာကတားမြစ်ပိတ်ပင်ထားတဲ့ဓာတုလက်နက်ကိုအုံပြိုက်ကတိုက်ခိုက်ခြင်းနိုင်ငံတကာရာဇဝင်းမှုများကျူးလွန်က แยยยวยပြည်သူလူလူနဲ့အိုးအိမ်တွေကိုပြစ်မှတ်ထားတိုက်ခိုက်ခြင်းတွေကိုဇာတိုက်ပြုတ်လို့နေတယ်လို့ TNN ဒီကထုတ်ပြန်ထားပါတယ်။တို့ဖြစ်ပါ၍အိန်းကြီးချင်းနိုင်ငံနေနေတွေနိုင်ငံနေကာအတိုင်းဝိုင်းနေလူသားချင်းစာနာထောက်ထားတဲ့အဖွဲ့အစည်းတွေအနေနဲ့မြန်မာပြည်သူလူထုဟာဝိုင်းဝန်းဆောက်ရှောက်ပြီးရန်ဆေးရဆွေမှုနဲ့နိုင်ငံနေကာရာဇဝမှုတွေကျူးလွန်နေတဲ့စစ်ကောင်စီကိုအရေးယူပြီးနှိမ်နိုင်ရဲ့ TNN ဒီကတိုက်တွန်းထားပါတယ်။အဲဈေးပူရာအပြင်းပေါ့เนาะကျွန်တော်တို့ဒီပေါက်ကွဲဇီရတ်တဲ့ပေါ့เนาะတာမန်ပေါက်ကွဲဇီရတ်တဲ့ဘုံဒီအမျိုးသားကလွဲရတာကျွန်တော်တို့ဒါဓာတ်ရုလက်နက်တို့ ចាំရင်ပြောလို့ရပါတယ်။ဒီဓာတ်ရုပ်လက်နဲ့မျိုးတွေကိုကျွန်တော်တို့ဒါဘေးချင်းကလေးอ่ะစထုတ်တာလဲတော့တိတိပပတော့ပြောနိုင်မှုခက်ပါတယ်။အတိအပြပပြောနိုင်မှုခက်တယ်ဆိုတော့ကျွန်တော်တို့ဒီကပ်ပစာ21ကတော့ကျွန်တော်တို့2000 6ခုနှစ်လောက်မှာစပြီးတော့တီဆောင်တီထောင်တာဗောနော်။အဲ့တော့ကျွန်တော်တို့ကတွက်ကြည့်မယ်ဆိုရင်2000 6ခုနောက်ကဆိုရင်သူတို့စက်ရုံစပြီးတော့လဲမယ်ဆိုရင်ကျွန်တော်တို့2010လောက်မှာစပြီးစက်ရုံလဲမယ်လို့ဒါကျွန်တော်တို့ခန့်မှန်းသုံးသတ်တယ်။အဲ့အဲ့တော့2010လောက်ကနေစပြီးတော့သူတို့ဒါစမ်းသပ်ထုတ်လုပ်တယ်ဗောနော်။အဓိကထုတ်တာကတော့ကျွန်တော်တို့ဒီ กัปสะ27เอเส็บพู่มูเนมาရှိတယ်ဒီကစွမ်းမစခမ်းအဲကစွမ်းမစခမ်းဗောနောကစွမ်းမစခမ်းမှာရှိတယ်กัปสะ27ကနေဒါထုတ်တယ်ဗောနောအဲအခုအခုတကယ်ဒီໜွေဦးมาရောဗောနောໜွေဦးမတိုင်ခင်มาရောသူတို့ရှုံးတဲ့အခါတိုင်းဒါစစ်ကောင်စီဒါဓာတုလက်နက်အဲအစိမ့်ဘုံဗောနောအစိမ့်ဝေးဘုံနေဒါတုံးနေပြီဗောနောတုံးနေပြီတုံးကိုတုံးလာပြီနောက်လဲထပ်တုံးလာဦးမယ်လို့တော့ဒါကျွန်တော်ပြောရပါတယ်ဗျာဟောဒါအပြင်စစ်ကောင်စီဟာပြည်ပနိုင်ငံတွေကဝယ်ယူတော့ ဓာတုလက်နက်တွေကိုအစူပါကာပါဆာ27ဆက်ရုံမှာမော်ဒီဖိုင်လုပ်တာထုတ်လုပ်မှုတွေလည်းရှိနေတယ်လို့သိရပါဗျ။စစ်ကောင်စီကာကွယ်ရေးဦးစီးချုပ်ရုံရဲ့လက်ယုံတပ်ဖွဲ့တစ်ခုဖြစ်တဲ့ကာကွယ်ရေးပစ္စည်းထုတ်လုပ်ရေးအားရှိချုပ်ရုံကကထားရဲ့လက်အောက်မှာရှိတဲ့ကာကွယ်ရေးပစ္စည်းဆက်ရုံကာပါဆာဟာစုစုပေါင်း25တပ်ကာပါဆာ1295အထိရှိတယ်လို့သိရပါဗျ။အဲဒီကာပါဆာရုံတွေဟာမကွေးတိုင်း၊နေပြည်တော်၊ပဲခူးတိုင်းလိုမှာသာတည်ရှိပြီးမကွေးတိုင်းအတွင်းအများဆုံးဖြစ်ကအနည်းဆုံး14တပ်ရှိတယ်လို့သိရပါဗျ။စစ်ကောင်စီအာဏာမသိခင်2020နိုဆန်ပိုင်းကလည်း ရခိုင်ပြည်နယ်မှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေအတွင်စစ်တပ်ကဓာတုအဆိပ်ငွေပုံးတွေအုံပြတိုက်ခိုက်ခဲ့တယ်လို့သိရပါတယ်။အလားတူပြီးခဲ့တဲ့2022ခုနှစ်ကကရင်ပြည်နယ်မှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေတွင်စစ်ကောင်စီကဓာတုပုံးလိုယူဆရတဲ့ပုံးတွေကြဲချတိုက်ခိုက်ခဲ့တယ်လို့ကိုပါရာစစ်ကြောင်းကရုတ်တရက်တကောက်ထုတ်ပြန်ခဲ့မှုပါပဲ။ထို့အပြင်ကရင်နီဒေသနဲ့စကိုင်းတိုင်းအတွင်ဖြစ်ပွားခဲ့တဲ့တိုက်ပွဲတွေအချို့မှာစစ်ကောင်စီကအလားတူလက်နက်တွေအုံပြတိုက်ခိုက်ခဲ့တယ်လို့တော်လိုင်းအင်အားစုတွေကထုတ်ဖော်ပြောဆိုခဲ့မှုပါပဲ။စစ်ကောင်စီဟာစီရေးရထိနာစီပြီးသူတို့ထိန်းချုပ်နိုင်စွမ်းမရှိတဲ့မြေဒေသတွေမှာအဆိုပါဓာတုလက်နက်တွေနဲ့တ သားမေရဲ့တားပြည်သူတွေအပါအဝင်ကြီးဟာစနစ်ကိုပါ ठी ခိုက်ပြစည်းစေနိုင်တယ်ဓာတုလဲ့နဲ့မျိုးကိုလည်းထုတ်သုံးလာနိုင်တယ်လို့စီဒီအန်ရာရှိတွေကတုံတက်ပြောဆိုပါတယ်